ကျောက်ကျော်တိုင်းပေါ့မိတုံးဟုတ်ကျောက်ကျော်သူတားကြိုက်တယ်သမင်းနဲ့ဆိုမစားအပြုတ်လေသူလည်းမဒီတိုင်းဆိုရင်စားတယ်အကာတော့မစားဘူးဒါအပြုတ်ဆိုအကာမစားဘူးနှစ်ပဲစားဘူမနော်အိမ်မှာကျောက်ကျော်တိုင်းကုန်ပါပြီကုန်ပါပြီ